အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါဒါ Mikel Arteta ရဲ့ Arsenal အသင်းကလာမယ့်ရာသီမှာတိုက်စစ်မှုတစ်ယောက်တေချာပေါက်ခေါ်မယ့်အကြောင်းကိုမီဒီယာတွေမှာထောက်လျှောက်ဖော်ပြလာတယ်ကျွန်တော်တို့ Arsenal အသင်းက Gabriel Jesus ရှိတယ် Eddie Nketiah ရှိတယ် Kai Havertz ရှိမယ်တစ်ဖက်ကတော့အခုဒီဘယ်လိုပြောမလဲ Leandro Trossard ကစားလို့ရတာမှန်ပေမဲ့တိုက်စစ်ပိုင်းကအခုတေချာပေါက်ပြောင်းချင်နေပြီဗျာအဓိကတော့ကျွန်တော်အစောပိုင်းပြောလို့ပေါ့လေ Gabriel Jesus ရဲ့ဒူးတင်ရကမကြာခဏဖြစ်လာတဲ့အချိန်သူတို့နှစ်တိုင်းနှစ်တိုင်းမှာ Jesus အတွက်ကျွန်တော်တို့3-4လလောက်ဆုံးရှုံးရမယ့်အခြေအနေတွေကို Arsenal ရဲ့မလူချင်တော့ Center Forward တယောက်ကိုလူချင်တယ်နောက်တစ်ခုက Jesus ကိုယ်တိုင်ကတောင်းပန်မှာလဲနှစ်ဖက်ဆုံးမှာကစားလို့ရတဲ့အတွက်ကြောင့် Arsenal က Striker Option တယောက်ပေါ့လေအခုသူတို့ Eddie Nketiah ကိုသူတို့ထုတ်ချင်တယ် Palace တို့ West Ham တို့ Wolves တို့ကသူတို့တော်တော်လေးလိုက်နေတယ်အာဆင်နယ်ကသူရှိက50လောက် target ထားတဲ့အချိန်မှာ center forward တယောက်သူတို့ခေါ်မယ်ဆိုတော့အခုဒါ British ထုတ် media တွေရဲ့ဖော်ပြချက်ပေါ့လေအဲ့ဒီထဲမှာဖော်ပြထားတဲ့ report မှာ Mirror သတင်းစာနဲ့ Daily Telegraph မှာဖော်ပြချက်ရာအာဆင်နယ်ကလက်ရှိမှာတိုက်စစ်မှု10ယောက်ကိုလာမယ့်နေရာတီအတွက်ရာထားစေးနဲ့မှာထည့်ထားတယ်တိုက်စစ်မှု10ယောက်ထဲမှာအလုံးသိထားပြီးတော့ဘယ်သူပဲဝါလဲတော့မသိဘူးသူတို့ရဲ့ short list ထဲမှာနံပါတ်1အနေနဲ့RB Leipzig ရဲ့အသက်23နှစ်အရွယ်ရှိတဲ့ Benjamin Sakho ဖြစ်တယ်။ဒီစားမကယူရို43တန်းပေါင်43တန်းယိုကြီးစာချုပ်နဲ့ခေါ်လို့ရတယ်။ Slovenia တိုက်စစ်မှုဖြစ်တယ်။ယူရိုပြိုင်ပွဲဝင်ခွင့်ရပြီးတော့ Leipzig မှာအားကိုးရတယ်။အရက်6ပေကျော်ရှိတဲ့တိုက်စစ်မှုဖြစ်တယ်။နောက်တစ်ယောက်ကတော့အသက်ဆိုဟိုဒီ Sakho ကအသက်20ပဲရှိသေးတယ်။နောက် Sporting Lisbon ရဲ့Victor Gyokeres ပေါ်လေသူကတော့25နှစ်ရှိပြီး Sporting ကယူရိုတန်း120လောက်ထိသတ်မှတ်ထားတယ်။တရား20ဆိုတဲ့အချက်ကတော့နည်းလေးတော့များတယ်ဒါပေမဲ့အခုလက်ရှိမှာအိုက်ကစားသမားကလည်းအာဆင်နယ်ရဲ့ယာထားစင်းနဲ့မှာပါတယ်ဒါပေမဲ့သူကတော့25နှစ်ရှိပြီးနောက် Sporting Lisbon ကပဲဒီတိုက်စစ်မှုအပြင်ဒါ Victor Gyokeres ရဲ့ Sweden အသင်းပေါ်ဖြစ်တဲ့ Alassana Isak လည်းပါတယ် Isak က25နှစ်ရှိပြီးဒါဒီကစားသမားကကြတော့အာဆင်နယ်က Real Sociedad မှာတည်းကအသေးအံလိုက်ခဲ့ဘူးတယ်နောက်ပိုင်းမှာတော့အကြောင်းကြောင်းမခေါ်ဖြစ်တဲ့ကစားမဖြစ်ပြီးတော့ Newcastle ကိုရောက်တယ်ဒါပေမဲ့ तू อีซက်ရဲ့ပြဿနာကလည်းတရားဒီကိုသူက10ပတ်နဲ့10ပတ်ကြာလောက်တော့နားတယ်ဗျာဥပမာယာတီစ4ပတ်လောက်နားမယ်ဂျာထဲမှာပျောက်ပြီးတော့နောက်တစ်ခါ6ပတ်လောက်ထပ်နားပြီးတော့10ပတ်လောက်တော့နားတယ်ကစားမမျိုးတကယ် quality player ဖြစ်တယ် Alassana Isak ဘဲတောင်ပေါ်မှာလည်းကစားလို့ရတယ် center forward လည်းကစားလို့ရတယ်အဲ့မှာပေါ့လေသူတို့ကအခု Victor Gyokeres ရဲ့ Benjamin Sakho ရဲ့ Alassana Isak ရဲ့နောက်တစ်ယောက်ကတော့ Ivan Toney Toney ကတော့ Arsenal အရင်တည်းကသဘောကျတဲ့ကစားမဖြစ်တယ်ဒါပေမဲ့ဒါ29နှစ်အရွယ်ရှိတဲ့ကစားမဆိုအခု Man United တောင် Toney ကိုခေါ်မဲ့စင်းထဲမှာပါလာတယ် Chelsea ကလည်းပါတယ်နောက်ဟိုတနေ့က West Ham တောင်ပါသေးတယ်ဒါ Ivan Toney ရှိတယ်တစ်ဖက်ကသူတို့နောက်ထပ် target ထားတဲ့ team မှာအခု Bologna ရဲ့ဒီတိုက်စစ်မှုတယောက်ပါသေးတယ်ဒါအပြင် Victor Osimhen ကိုလည်းသူတို့ယာထားတဲ့စင်းထဲမှာထည့်သွင်းထားတယ်အိုစီမန်ကလည်းသူတို့ယာထားတဲ့စင်းထဲမှာပါတယ်ဒါပေမဲ့အိုစီမန်ကလည်းယူရိုတန်130လောက်ရှိပြီးတော့နောက်တစ်ယောက်ကတော့ဂျဗီစီမွန်ပေါ့လေ PSV အသင်းရဲ့လူငယ်ကစားသမားစီမွန်သူကတော့ center forward စစ်စစ်တော့မဟုတ်ဘူးဒါပေမဲ့ Mikel Arteta ကသဘောကျတယ်အထူးသဖြင့်တိုက်စစ်ပိုင်းမှာနေရာဆုံးကစားနိုင်တဲ့ကစားသမားမျိုးကိုသဘောကျတဲ့ကြောင့်ဒီဂျဗီစီမွန်ကိုလည်းသဘောကျတယ်ဆိုတော့အခုကျွန်တော်သိထားတာတော့ပြီးတော့နောက် Victor ဒီ Oliver Wicken ပါသေးတယ်28နှစ်အရွယ်ရှိတဲ့ Aston Villa တိုက်စစ်မှုဆိုတော့ Oliver Wicken ရဲ့ England တိုက်စစ်မှုတွေက Oliver Wicken ရဲ့ Ivan Toney ရဲ့ Benjamin Sakho ရဲ့ Victor Gyokeres နဲ့ပြီးတော့မှ Alassana Isak အပါဝင် Osimhen Javi Simon အခုလောလောဆယ်တော့သူတို့9ယောက်ပဲနောက်ပဲနောက်လူတွေတော့သူတို့ရှိမှာပေါ့လေစင်းထဲမှာတော့မဖော်ပြထားဘူး Total အဖြစ်သူတို့ကစားမ10ယောက်ထိသူတို့စဉ်းစားထားတယ်ပေါ့လေတိုက်စစ်မှု10ယောက်ကိုနေရာဒီမှာအဒူးတို့ကအဓိကပြစ်မှတ်အနေနဲ့သတင်းထဲမှာထည့်ထားတယ်ဆိုတော့အာဆင်နယ်ကဆက်ခေါ်မလားမခေါ်လားဒီနေရာမှာဒါအာဆင်နယ်ရဲ့ကွင်းလေကစားမဂျော်ဂျီညိုကိုတတ်တန်းတိုးဖို့အရေးကိုသူတို့ထောက်လျှောက်တော့လုပ်နေတယ်ဂျော်ဂျီညိုရဲ့အေဂျင့်ကတော့ဒါအမ်မရိတ်မှာနောက်ထပ်တရာသီလောက်ဆက်နေပြီးတော့မှနောက်တရာသီ25-26မှာပဲအီတလီကိုပြန်မယ်ဆိုရက်ပေါ့လေအီတလီကလပ်တွေကသူ့ကိုထောက်လျှောက်လိုက်တဲ့အချိန်မှာဂျော်ဂျီညိုကလန်ဒန်မှာပျော်ရွှင်ပြီးတော့လန်ဒန်မှာနောက်ထပ်အနည်းဆုံးတစ်နှစ်ကျော်လောက်ထပ်နေခြင်းနဲ့ဆိုတော့အာဆင်နယ်ကသူ့ကိုအနည်းဆုံးတစ်နှစ်လောက်တတ်တန်းထပ်တိုးမယ်အပိုတစ်နှစ်နဲ့နှစ်လောက်တိုးမဲ့တက်တန်းလောက်နဲ့လုံနိုင်တယ်ဆိုတော့အခုနွေရာသီမှာတိုက်စစ်မှုရှာဖို့တော့ဖွင့်နေတဲ့အချိန်မှာကျွန်တော်အစောပိုင်းတည်းက give voice လို့ပေါ့ပါတယ် give voice ကိုသူကတိုက်စစ်မှု position မှာတော့မထည့်လာဘူးဒါပေမဲ့နောက်ချန်တိုက်စစ်မှုနေနဲ့ထည့်ကောင်းထည့်နိုင်တယ်ဒါထည့်ထားတဲ့တဲ့ပေါ့လေဒါကတော့ Arsenal ကတိုက်စစ်မှုတွေတော်တော်လေးစဉ်းစားထားတဲ့အခြေအနေမျိုးရှိပြီးတော့ဒါကခုနပြောတဲ့ Bologna ရဲ့တိုက်စစ်မှုကျွန်တော်ဆိုရင်လေ Albert Gunnarsson ဆိုတဲ့ Gunnarsson ဆိုတဲ့ကစားသမားလေးလည်းမစိုးဘူးတလားဒါဒီ Genoa အသင်းမှာပါတဲ့ကစားသမား Spurs လေးလိုက်နေတဲ့ကစားသမားပဲဒီကစားသမားလေးလည်းမစိုးဘူးဟိုတနေ့က Euro Chelsea ဘက်မှာတွေ့တာ
ကျွန်တော်အာဆင်ကနောက်ထပ်စက်တန်းစက်သုံးစက်လောက်ထပ်ပြီး၈၀တန်းတယောက်လောက်ဆိုတော့မဆိုးပြဒါအဲ့ဒီမှာကျွန်တော်အကြိုက်ဆိုရင်တော့အော်စီမန်တို့ဘာလို့ဈေးကြီးတယ်ဗျာအားဒါကျွန်တော်အကြိုက်ဆိုရင်တော့အာလာဆနာအီးဆက်သဘောကြတယ် maybe ပစ်ချက်မင်းဆက်ကိုပါဝါဖူးလောင်းစထရိုက်ကတယောက်အနေနဲ့တော့ဘင်ဂျမင်ဆက်ကိုသဘောကြတယ်အသက်လည်း20ပဲရှိတယ်ဗစ်တာယူကရက်ဆိုဘာလို့ကြိုက်တော့ကြိုက်